ပရိသတ်များလုံးဝင်မင်္ဂလာပါရှင်။ Thai Entertainment Channel ကနေပရိသတ်များလုံးကိုကြိုဆိုလိုက်ပါရစေ။ပရိသတ်များလုံးတို့ဒီနေ့မှာတော့စာရေးသူမိုးကျော်သူရဲ့အစိုက်တခင်မာယာရှင်ဆိုတဲ့တိုင်းဇလန်းလေးရဲ့အပိုင်းနှစ်ကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ပရိသတ်များလုံးကလိုက်ပါလို့နားဆင်ပေးပါဦးရှင်။သုတ်တန်တစားပြန်မှာတော့အဝါရောင်မင်္ဂလေးနဲ့လူရွယ်တို့နှစ်ဦးသာရှိပါတော့တယ်။မင်္ဂလေးဟာလူရွယ်နည်းကိုရှောင်လန်းချင်းကတ်လာပါရစေ။ဆောဆောကကျမရဲ့လက်အောက်ငယ်သားတိုင်းသမားတွေရှိဖို့ရရင်ကကပြုတ်မှုတာနဲ့ပတ်သက်ပြီးတော့ဘွေမယူပဲခွင့်လို့ဖို့ဒုတိယကျင်းထပ်ပြီးတောင်းမဲ့ပါတယ်ရှင်။ချိုတာတဲ့ဆင်းလဲတဲ့လွလွင်ကလေးကိုကြားလိုက်ရပါတယ်။လူရွယ်ဟာသူမကိုကြည့်ပြီးအေးစက်စက်လေးတဲ့နဲ့ပြန်ပြောလိုက်ပါတယ်။မင်းတို့ကျုပ်အားရောအားနာပါတယ်။တခြားဖာများထွေထွေထူးထူးပြောစရာရှိသေးလဲ။သူပြောပုံစံဟင်းကပြတ်တာလာပါတယ်။အေးအေးခိုင်မှာပဲလေဟာအေးစိတ်စွာနဲ့တူဟူဟူတိုက်ခတ်လာပါတယ်။လေထဲမှာသူမရဲ့ဆန်ရွယ်စာတွေဟာဝဲလွေသွားပါတယ်။လေတိုက်လို့လွှဲကြလာတဲ့အဆန်တွေတွေကိုဒူမာဟာလက်နဲ့တက်ပြီးပြန်တင်လိုက်ပါတယ်။စကားလေးတစ်ခုနှစ်ခုနာလက်ခံပြီးမပြောနိုင်တော့ဘူးလားဟင်။ကျမတို့ရှင့်ကိုမြင်မြင်ချင်းခင်မင်းမိရဲ့။ရှင့်ကဘာကြောင့်ဒီလောက်တောင်စိတ်ကားနိုင်ရတာလဲ။ဒူမာရဲ့စကားတွေဟာဟန်ဆောင်ပြောဆိုနေခြင်းမဟုတ်ပဲအမှန်တကယ်လှိုက်လဲစွာပြောဆိုခြင်းဖြစ်ပါတယ်။ဒါကိုဒူမာရဲ့အတန်ကတတ်သိခံနေပါတယ်။လူရွယ်ဟာမိန်းကလေးကိုအေးဆက်ဆက်နဲ့လှမ်းကြည့်လိုက်ပါတယ်။မင်းဟာအချင်ရည်တွေနဲ့ဟိတ်ဟန်ကြီးပဲမဲ့သွေးမကြည့်တတ်တာကိုတရားလို့ကျေးဇူးတင်ပါတယ်။မင်းကလေးအနေနဲ့စိတ်သက်တာတော်ပုံရပါတယ်။သူမဟာပြုံးလိုက်ပါတယ်။ကျေးဇူးတင်စရာမလိုပါဘူးရှင်။ရှင်းနေနဲ့ကျမကိုမိတ်ဆွေတူလို့တဘောထားပြီးဆက်ဆံမယ်ဆိုရင်တော်ပါပြီ။ကောင်းပြီလေ။မင်းပြောသလိုကျုပ်တို့ကမိတ်ဆွေဖြစ်သွားကြပါပြီတဲ့။ဘယ်နည်းဘယ်ပုံနဲ့ဆက်ဆံကြမှာလဲ။စိတ်မှန်တဲ့စေတနာနဲ့ဆက်ဆံကြပြီးတော့တယောက်အရေးကိစ္စကိုတယောက်ကရိုင်းမင်းကူညီဖို့ကအဓိကပါ။လူရဲကောင်းနေလိုက်ပါတယ်။မင်းပြောတာအမှန်ပါပဲ။အခုလောလောဆယ်မင်းမအကူညီလိုအပ်နေပြီလို့ကြောက်တင်တယ်။မင်းဘလို့အရေးကိစ္စတွေပေါ်ပေါက်နေပြီလဲ။ကြောက်ဘာများကူညီပေးရမလဲ။ဟင်?ရှင်?လူရွယ်ဟာတိုင်းပညာကျွမ်းကျင်ထက်မြက်သလား။လူကဲခတ်တဲ့နေရာမှာလဲကျွမ်းကျင်ပါနဲ့လာပါတယ်။သူရဲ့စကားကြောင့်မိန်းကလေးမှာအံ့အံ့တေးစွာနဲ့နောက်ကနေအာမေဒိတ်တံပင်ထွက်သွားရပါတယ်။လူရွယ်ဟာတဘောကျစွာနဲ့တဟာဟာရှင်မောလိုက်ပါတယ်။ဘာလဲ?ကြောက်မှန်လိုက်တဲ့အတိုင်းမင်းမပြဿနာရှိနေပြီ။အကူညီလိုအပ်နေတာတကယ်ပဲမှန်နေပြီလား။မင်းကလေးကခက်တဲ့အတွက်ခေါင်းညှိပ်ပြီးအပြေပေးလိုက်ပါတယ်။မှန်ပါတယ်ရှင်။ရှင်ထင်တဲ့အတိုင်းပါပဲ။တိုင်းတမတာရဲ့တောင်းဟာကိုနဲ့သက်ဆိုင်ပြီးဖြစ်စေမသက်ဆိုင်ပြီးဖြစ်စေမျက်စိရှိမှမဟုတ်မတရားတဲ့ကိစ္စတွေကိုတွေ့ရင်အမှန်တရားဘက်ကရက်တည်ပြီးဝေရကူညီကြစီပြန်မဟုတ်လား။ရှစ်တိုင်းမညာအစွမ်းစားကိုတွေ့လိုက်ရတော့ကျမရှစ်စီကနေကူညီတန်းခံဖို့အတော်အားသက်သွားမိရဲ့။တွတ်တွတ်ချင်မှပဲအကူညီတန်းခံမိတဲ့အတွက်ကျမဘက်ကလွန်များသွားသလားကျမဘက်ကလွန်များသွားသလားလို့စဉ်းစားမိတယ်။လူရွယ်ဟာသူမပြောတာကိုမျက်မှောင်ကျုပ်ပြီးနားထောင်နေပါတယ်။ပြီးမှသူမကိုအေးဆက်ဆက်နဲ့ပြန်ပြောလိုက်ပါတယ်။မင်းပြောတာမှန်ပါတယ်။အကူညီတောင်းလို့လည်းလွန်တယ်လို့မဆိုတာပါဘူး။ဒါပေမဲ့ကျုပ်မှမုန်းစရာကောင်းတဲ့စီကံတတ်မှတ်ချက်လေးတခုကတော့ရှိတယ်။ကျုပ်စီမှာအကူညီတောင်းခံလာတဲ့မြတ်ဘယ်လိုလိုမျိုးကိုမဆိုဒီစီကံချက်လေးကတော့ပါရစမြဲပဲ။မိန်းကလေးရဲ့မျက်လုံးစုံကဝိုင်းတွားရပါတယ်။အော်ဟုတ်လား။ဘယ်လိုစီကံချက်မျိုးလဲဆိုတာကျွန်မသိအောင်ရှင်းပြပါလား။တခြားတော့မဟုတ်ပါဘူး။တန်ဖိုးပဲ။မင်းကလေးအနေငယ်နားရှုပ်သွားပါတယ်တန်ဖိုးဟုတ်လားလူရအထက်မဲ့ပြီးတော့ရှင်းပြလိုက်ပါတယ်ဟုတ်ပါတယ်ကြောက်ကူညီဆောင်ရွက်ပေးရတဲ့လုပ်ငန်းလုံးဆောင်ချက်ပေါ်မှာမူတည်ပြီးတော့တည်တည်တဲ့ငွေကြေးကိုကြောက်ကတန်ဖိုးထားပြီးတောင်းခံလေးရှိပါတယ်သူရဲ့စကားကြောင့်မင်းကလေးရဲ့မျိုးလုံးဟာပြူးကျဲသွားရပါတယ်သူမဟာတကိုယ်တည်းညှဉ်းညွတ်လို့နဲ့ခက်တွတ်တွရေရွလိုက်ပါတယ်စောစောကလေးကကျမလိုက်ရှာနေတဲ့လူဟာရှင်းပဲလို့သက်သက်တင်ခဲ့ဖို့ကောင်းတယ်အခုမှသိရလို့လည်းနားမကျသေးပါဘူးလေဟုတ်ပါတယ်ကျမရှင်းကိုတမျိုးဝင်တမျိုးထွက်နဲ့လိုက်ရှာနေခဲ့တာအခုနောက်ဆုံးဟောတင်ကျင့်ရဲမျိုးကလေးကိုရခဲ့တာပါပဲရှင်းတော့ကုညီမယ်ဆိုရင်ဘလို့တန်ဖိုးမျိုးပဲတောင်းတောင်းကျမကတိပေးနိုင်ပါတယ်ရှင်မိန်းကလေးဟာစကားကုံပြောလိုက်ပါတယ်လူရွယ်ကလက်ကလိုက်ပါတယ်နေပါဦးနေပါဦးစကားကိုအကုန်အောင်မပြောပါနဲ့ကတိပေးတာစောလုံးနေပါသေးတယ်မိမဘလို့အကူညီမျိုးလွတ်အပ်နေတယ်ဆိုတဲ့အကြောင်းရင်းကိုအရင်ပြောပါဦးဒါမှလည်းကုညီပေးနိုင်မပေးနိုင်ကြောက်စင်းစားဝေဖန်ကြည့်နိုင်မယ်လေမင်းကလေးဟာလေးတွဲစွာနဲ့တက်ပြင်းတစ်ချက်ချလိုက်ပါတယ်။ကျမရဲ့ဖခင်ကြီးဟာမတရားချုပ်နှံခံနေရပါတယ်။လူရွာဟာမျက်မှောင်ကျုပ်ပြီးမေးလိုက်ပါတယ်။နေပါဦး။မင်းရဲ့ဖခင်ကြီးကဘသူလဲ။မင်းကလေးနှင်းငယ်တို့ဆောက်တွဲရပါတယ်။အင်းဟုတ်ဟုတ်ဟုတ်လေ။သူမဟာပြောဆိုဖို့ဝန်လေးနေပုံရပါတယ်။ဘာလဲ။ဖွေဟပြောဖို့မသိတော်ဘူးထင်လို့လား။ဒါမှမဟုတ်ကျုပ်ကမယုံလို့လား။မင်းအကြောင်းပုတ်ပြန်လည်းမပြောနိုင်ရင်လေ။ကျုပ်စီကအကူကြီးကိုမျှော်လင့်ဖို့မစင်စားနဲ့တော့။လူရွယ်ဟာစိတ်မရှိတဲ့ဟန်နဲ့ခက်ပြက်ပြက်ပြောလိုက်ပါတယ်။အဝါရောင်မင်းကလေးဟာကောင်းတစ်ခါခါလဲတစ်ခါခါနဲ့ပြက်ပြက်တလဲတောင်းမဲ့စကားပြောလိုက်ပါတယ်။"အိုးဒီလိုမဟုတ်ပါဘူးရှင်။ကျမအထင်မလွဲပါနဲ့။ပြောရမယ့်အကြောင်းက
သူမရဲ့အတန်ဟာဆက်လက်ထွက်ပေါ်မလာပဲတိုက်ဆိုင်သွားပြန်ပါတယ်။သူမအကြောင်းပြောရမှာကိုအမှန်ပဲဝင်လင်းနေပုံရကြောင်းလူရွယ်ကရိုက်စားမိပါတယ်။ကဲအချိန်လည်းမရှိတော့ဘူးညနေလာပြီ။မိပြန်မှာတော့နောက်နေ့ကျမှဆက်ပြီးပြောကြတာပေါ့။လူရွယ်ဟာသူမကိုနှစ်သက်ရင်းနဲ့ပဲတဲခုံဆောင်ကိုပြန်ဖို့တိုက်တွန်းလိုက်ပါတယ်။အချိန်ဟာတကောင်ကျော်ပြီးနှစ်ချက်တီးခန့်ရှိနေပြီဖြစ်ပါတယ်။အေးစိတ်နဲ့မြောက်လေတွေကပုံမို့ပြီးခက်ကြံကြံတိုက်ခတ်လာပါတယ်။နေမျိုးများကလည်းထူတဲတိုက်တဲစွာဖြင့်တပြောင်ပြောင်ကြာလာနေပြီဖြစ်ပါတယ်။ဒီမြောက်လောက်အေးတဲ့ပြင်ပမှာကြာမြင့်စွာအေးခံနေလို့မသိပါ။ဒါပေမဲ့အဝါရောင်မင်းကလေးဟာအေးအေးတန်ကိုကယူမဆိုင်ဟန်နဲ့ပေတေရက်နေပါတယ်။ဒူမဟာတဲခေါ်စာကိုပြန်ဖို့စံနဲ့အရှိပုံမပေါ်သေးချီတက်ပြင်းတစ်ချက်ကိုမှုတ်ထုတ်လိုက်ပါတယ်။အဲ့အခါမှာဒူမရဲ့နှာခေါင်းထဲမှာနှင်းငွေ့တွေထွက်သွားပါတယ်။တိုင်းဆရာလေးဒူမရဲ့နှာကနေမပွေတပွေနေတဲ့နဲ့ခက်တိုးတိုးခေါ်လိုက်ပါတယ်။မင်းဘာများပြောချင်သေးလို့လဲ။လူရွယ်ကမေးလိုက်ပါတယ်။ရှင်နဲ့ကျမအရင်ကတခါမှမတွေ့ကြပါဘူးနော်။ဒီမရဲ့အတန်းဟာတုံညင်းလုံးနေပါတယ်။လူရွယ်မျက်မှောင်ကျော်ပြီးဒီမကိုကြည့်လိုက်ပါတယ်။အခုတွေ့ဖို့ကြပြီလေ။ကျမကြားဖို့တလားတော့ရှင်ဟာဒီမရဲ့အစကားမဆုံးမိမှလူရွယ်ကဖြတ်ပြောလိုက်ပါတယ်။ဟုတ်ပါတယ်။မင်းကြားဖို့တဲ့အတိုင်းကျောက်ဟာအတိတ်ကြမရှိပဲထင်ရဆိုင်နေတတ်တဲ့လူတစ်ယောက်ပါ။ကျောက်ကိုကျောက်တိတ်တော်လာတဲ့လူကောင်းတစ်ယောက်လို့အမောမတင်ချင်ပါဘူး။မိန်းကလေးဟာကမန်းကတဲ့ဖြတ်ပြီးတောင်းမြန်လိုက်ပါတယ်။အိုးကျမတို့လို့ဆိုလို့ကျင်တာမဟုတ်ပါဘူး။အော်မင်းကကျုပ်ပေါ်အမြင်တက်တမျိုးရှိနေသေးလို့လား။မင်းကလေးရဲ့မျက်နှာကပြုံးယောင်တန်သွားပါတယ်။ဟုတ်ကဲ့ဆုံနိုင်ပါတယ်။ဒါဖြင့်ပြောစမ်းပါအောင်ကျုပ်နားထောင်နေပါတယ်။ကျမကြားဖို့တလောက်တော့ရှင်ဟာတိုင်းလောကရဲ့ပြဿနာအရှုံးရှင်းတွေမှာပါဝင်ကူညီဖြေရှင်းတတ်တဲ့လူတယောက်လို့တည်ထားတယ်။အထူးသဖြင့်ရှုပ်ရှုပ်ထွေးထွေးပြဿနာတို့ရှင်တိုက်ပြီးဆက်ဝင်ကြတယ်။ဒါကြောင့်နဲ့နဲ့ရှုပ်ထွေးတဲ့ကိစ္စတွေမှာလက်မလွတ်တဲ့မရရအောင်အတွင်းရေးကိစ္စတွေကိုနှစ်နှစ်ကျွတ်ကျွတ်လိမ့်လာတတ်တဲ့ဝါဒနာရှိတယ်လို့ကြားမိတယ်။ကျမပြောရမှန်းရင်လား။လူရွယ်စက္ကနဲ့ကောင်းကြိတ်ပြလိုက်ပါတယ်။တိတ်မှန်တာပေါ့။အဲ့ဒါကျုပ်ရဲ့မွေးရပါဗီဇာအလေးချစ်လေးပဲ။ဒီအချစ်ကိုပြောင်းလဲပြဖို့ဘယ်လွယ်ပါမလဲ။မိန်းကလေးကစကားဆက်လိုက်ပါတယ်။ဒါပေမဲ့ရှာတိုင်းလောကနဲ့မပတ်သက်တဲ့ကိစ္စပြဿနာတွေကိုတော့စိတ်ပါဝင်စားမှုတိတ်မရှိလောက်ဘူး။မင်းမှုထမ်းတွေနဲ့မပတ်သက်ရအောင်ကင်းကင်းရှင်းရှင်းနေလေးရှိတယ်လို့သိရတယ်။မင်းကြားသိခဲ့တဲ့မြအလုံးအမှန်တွေကြီးပဲမင်းကကြောက်ကြောက်အတော်လေးလိလာသိရှိထားတာပဲကိုအဲဒါပေမဲ့ဒီမရဲ့စကားတန်ကြောင့်လူရွေဟာမျက်မှောင်ကြောက်သွားပါတယ်ဘာများလဲဆက်ပြောစမ်းပါဦးလူတရားကိုကျမရန်တန်းပြီးမဝေဖန်ဖို့ပေါ့ကျမအမြင်တစ်ခုကိုတော့ပြောချင်တယ်ပြောပါပြောပါအခုချိန်မှာမင်းကြောက်ကိုလွတ်လွတ်လပ်လပ်ဝေဖန်ပြောဆိုနိုင်ပါတယ်လူရွေကခွေပြူလိုက်တဲ့အတွက်ဒီမအနှင်းငယ်ပြောရဲဆိုရဲရှိသွားပါတယ်ရှင်ဝင်ရောက်ဆော့ဖက်လိရှိတဲ့အရှုံးရှင်ကိစ္စတွေပြဿနာတွေမှာမတရားတဲ့လူတွေကိုမတရားသလိုရှင်းလင်းပြဖို့ရေရွယ်ရင်းဆွဲစံနှုန်းရှိခဲ့တာပဲမလားဒါကြောင့်ရှင်းရဲ့အမောမြတ်တဲ့စိတ်ထားနဲ့အရွယ်ချက်ကိုပတုကိုဖြစ်ကူညီမယ်ပတုကိုဖြစ်မကူညီဘူးလို့ခွဲခြားမနေဘဲနဲ့အားလုံးကိုတန်းတူညီတူပေးသင့်တယ်လို့ကျွန်မထင်မြင်မိတယ်လူရဲ့ပခုံးတစ်ချက်တော့သွားပါတယ်မင်းပြောပုံကမစိုးလာပါဘူးဒါမဲ့ကြောက်ကတံပံလူတယောက်ဆိုတာလည်းထက်တွက်ပြီးကြောက်ပိတ်ကစဉ်းစားမှပေါ့လူတယောက်ရဲ့စွမ်းဆောင်နိုင်မှုအင်အားကအကက်တက်ထားရှိပြီးသားပါတိကတမို့ကြော်လုံးပြီးစွမ်းဆောင်နိုင်ရလောက်အောင်ကျောက်ကတကိုးတိုက်တိတွေနဲ့ပြည့်စုံနေတဲ့လူလည်းမဟုတ်ဘူးဖယ်စင်းရှင်တူလည်းမဟုတ်လေတော့မင်းပြောသလိုလူသားအလုံးရဲ့အရေးကိစ္စပြဿနာတိုင်းကိုဘလို့လုပ်ပြီးတော့စုံစုံစစ်စစ်ကူညီဆောင်ရွက်ပေးနိုင်စွမ်းရှိပါမလဲလူရွယ်ရဲ့ပြောစကားတွေကရှေးနောက်ကြိုးကြောင်းညှင်းညွတ်နေပါတယ်သူဟာတိုင်းပညာလူကိတ်ခက်တဲ့ပညာမှသာမဟုတ်ပဲစကားပြောတဲ့နေရာမှာလည်းကျွမ်းကျင်လိမ္မာလာပါတယ်အဝါရောင်မင်းကလေးစီကအတန်ကိုတက်လှည့်ပြန်ကြားရပါတယ်တဘာဝလောကကြီးဟာကျေပြန်လာသလိုလျှို့ဖက်ဆန်းကျဲတဲ့ပြဿနာတွေလည်းမလဲတာပါဘူး။မင်းမှုထံတိုင်းဝိုင်းတွေထဲမှာလည်းရှင်ထင်သလိုတရားမျှတပြီးအကျင့်တက်ခါနဲ့ညှို့ညွတ်တဲ့လူကောင်းတွေအများကြီးရှိသလိုစိုးညစ်တဲ့သူတွေ၊လက်ပေးလက်ယူသူတွေ၊ရာသူနဲ့အာဏာမဲ့မောတဲ့သူတွေရှိပါသေးတယ်။လက်ငါးချောင်းတော့မှတစ်ချောင်းနဲ့တစ်ချောင်းတပြင်းညီမရှိပဲတူတာကတူရှည်တာကရှည်ရှိသေးတာပဲမလား။သူမရဲ့စကားအသွာလာရဒီမင်းကလေးဟာနေပြည်တော်မှာရှိတဲ့ဗျည်နေတော်ကနေအမျိုးနဲ့တူဖြစ်ရမယ်လို့လူရွယ်ကနားလည်လိုက်ပါတယ်။မင်းပြောပုံရတော့မင်းဖခင်ကြီးကြုံတွေ့ရင်ဆိုင်နေရတဲ့ပြဿနာအတော်ဆန်းကျင်နေတဲ့ပုံပဲမင်းဖခင်ကြီးကဘယ်ရာထူးမှမဟုတ်ထဲနေတဲ့အရာရှိများပါလိမ့်မိန်းကလေးဟာတက်ပြင်းတစ်ချက်ကိုမြင်မြင်လေးချားလိုက်ပါတယ်ကျမဖခင်ကြီးရဲ့အမိကဝမ်ပန်လို့ခေါ်ပါတယ်ရှင်းလဲကြားပို့လိုက်မယ်လို့ထင်ပါတယ်ကျမကတော့မပေးတာပါလူရွယ်ဟာမျက်မှောင်တစ်ချက်ကြောက်သွားပါတယ်ရီရှိန်မြို့စာကြီးဝမ်ပန်ဆိုတာလားမပေးတာကောင်းကြိတ်လိုက်ပါတယ်ဟုတ်ပါတယ်ဖေဖေဟာရွှေနန်းတော်ကြီးကပါကြီးချင်းကိုမှားယွင်းတုတ်တင်မိခဲ့တယ်။နန်းတော်ကအထင်းတော်ကြီးပပကြီးချင်းကိုမှားယွင်းတုတ်တင်မိတယ်ဟုတ်လား။ဟုတ်ပါတယ်။အိုးဒီလိုလိုမျိုးတက်မိတာမမှားဘူး။အမိုက်တဆရှင်းသွားတာပေါ့။ဒီအဖိုးကြီးအထက်ကိုဖားတယ်၊မြောက်တယ်၊သူ့အောက်ကလူတွေကိုဖိတယ်၊နှိမ်တယ်။
တကယ်ကိုပဲအထက်ပါအောက်ဖိလောက်တက်တဲ့လူကြီးပြီးတော့ဥပဒေကိုလက်တလုံးချချိုးဖောက်ပြီးလက်ပေးလက်ယူလဲအကြီးကျယ်လုပ်နေတာသူ့ကိုတားလိုက်တာနောက်တောင်ကြနေသေးတယ်ဒီလိုလူမျိုးတွေရှိနေလို့လဲမင်းမှုထဲတွေနာမည်ပြက်နေတာဒါမဲ့တခုတော့ရှိတယ်မင်းရဲ့ဖခင်ကြီးကမြို့သားရာဒူလောက်နေတော့ရွှေနေတော့ကအမှုထမ်းတရားကိုစုံးစီရင်ပိုင်ခွင့်အာဏာတော့မရှိဘူးမပေးတာအနေငယ်ငိုင်တွားရပါတယ်ဒီမှာဟာလူရွယ်ကိုလှမ်းကြည့်ပြီးအတနာခံလိုက်ပြန်ပါတယ်ဒါကြောင့်လဲကျမရှေ့စဉ်ကအကူကြီးကိုတန်းခံနေရတာပါရှင်သာကိုကြီးဆောင်ရွက်ပေးမယ်ဆိုရင်ဘလောက်ပဲပေးရပေးရကျမလက်မနေပါဘူးအစင်သိမ့်ပါမယ်လူရွယ်ဟာပြေးလေးစွာခံခံရန်လိုက်ပါတယ်လူရွယ်ဟာပြေးလေးစွာခံခံရန်လိုက်ပါတယ်မင်းကိုကြုံအာရုံနာပါတယ်မင်းကလေးရင်မင်းဖခင်ရဲ့အရေးကိစ္စမှာကြုံဆောင်ရွက်ပေးနိုင်စွမ်းမရှိပါဘူးဒါကြောင့်ကြုံမကူညီနိုင်တာဝန်နဲ့ပါတယ်တခြားပုံပြီးသိလျော်မဲ့လူတယောက်ကိုတော့ထပ်ပြီးတော့အရှာကြည့်လိုက်ပါတော့ဇကားဆုံးတာနဲ့လူရွယ်ဟာခြားကနေလဲပြီးဒီမကိုကြောက်ခိုင်းထွက်သွားလိုက်ပါတော့တယ်မပေးတာဟာထွက်ခွာသွားတဲ့လူရွယ်ကိုအကြောင်းသားငေ့ချင်ဝန်းနေစွာနဲ့ကြံရိပ်ခဲ့ပါတော့တယ်။လူရွယ်ဟာတူမကိုကူညီခြင်းပဲလေမဖြစ်နိုင်တဲ့အကြောင်းများရှိနေပါတယ်။မပေးတာရဲ့ဖခင်ဘန်ပန်ရဲ့ပြဿနာဟာရွှေနယ်တော်ကြီးနဲ့တိုက်ရိုက်ပတ်တက်နေတဲ့ကိစ္စဖြစ်နေတဲ့အတွက်အာဏာပိုင်တွေနဲ့ရှေးလျားကျယ်ပြားစွာပတ်သက်ဖြစ်ရှိရမယ့်ကိစ္စရပ်တစ်ခုပဲဖြစ်ပါတယ်။ဒါကိုတူမလို့လားပါ။ဒါကိုတူမလို့လားပါ။တကယ်လို့တူမကိစ္စကိုလက်ခံကူညီနေတဲ့အချိန်တူတယောက်တည်းနဲ့စွမ်းစာအောင်မြင်လိုက်မယ်လို့တထက်ချကျင်းတင်တွက်ဆထားလို့မရနိုင်ပါဒါပြင်လူရွယ်ရဲ့ပင်ကိုစိုက်ထားရာရွှေနန်းတော်ကအတိုင်းဝိုင်းတွေနဲ့ပတ်သက်တဲ့ပြဿနာတွေကိုသူကိုယ်တိုင်စိုက်ပါဝင်စားမှုအသိမရှိလားပါဒီအကြောင်းတွေကြောင့်ပဲလူရွယ်ဟာမပေးတာကိုအချိန်ကုန်ခင်လီကုန်ခင်ပြီးစကားအပူတွေရှေ့ရှေ့ဝေးဝေးထပ်ပြောမနေတော့ပဲတုတ်တန်တစားပြင်ကနေကြောခိုင်းထွက်ခွာလာခဲ့ခြင်းပဲဖြစ်ပါတယ်စောင်းညလေးဟာပုံမအားတမ်းပြီးခက်ပြင်းပြင်းတိုက်ခတ်လာပြီးဖြစ်ပါတယ်နေတူဟာလည်းပို့ပြီးတော့အထူထက်လာပါတယ်အချိန်ဟာအာယုံဘက်တို့ကူလာပြီးဖြစ်ပါတယ်ဝန်းကျင်တစ်ခုလုံးဟာမှောင်မဲတိတ်ဆိတ်နေပါတယ်ဒီမြလောက်အေးချမ်းလာတဲ့မောင်မောင်မဲမဲညကြီးအချိန်မတော်မှာတော့ပဒူတူဦးတရားမှာအပြင်ပလောကကိုထွက်ရောက်နေကြမှာမဟုတ်ပါဘူးလုံခြုံတဲ့နေအိမ်အရာတဲမှာနှွေးထွေးစွာကွေးပြီးတော့အိပ်ဆက်နေကြမှာပဲဖြစ်ပါတယ်ဒါပေမဲ့မွဲချောက်ချောက်ဆန်းရောင်အင်ဂျင်နဲ့လူရွယ်ကတော့တော်လန်ကလေးတစ်ခုတိုင်းရွရွချက်မရှိပဲတလန်ချင်းရှောက်လှမ်းနေပါတယ်တုတ်တန်တစားပြင်မှမပေးတာကိုကြောခိုင်းထွက်ခွာလာခဲ့ပြီးတဲ့နောက်မှာတော့လူရွယ်လေးဟာတိုက်ခုတ်ဆောင်ရှိရစီကိုတန်တန်မမတ်မပြန်သေးပဲဤတော်လန်းကလေးတိုင်းရှောင်းနေခြင်းပဲဖြစ်ပါတယ်။မပေးတာတိမ်မွေးတယ်၊နူညံ့တယ်၊ချိုသားတယ်၊ကြောက်ရှင်းတယ်၊လှပတယ်၊လူငယ်တယ်။ဒီလိုမိန်းကလေးတယောက်ကတုတ်ထန်ကနေအကူအညီတန်းခံထားတာကိုမလွဲမတားလို့ညှဉ်းဆန်လိုက်ရပေမဲ့လူရွယ်ဟာစိတ်မကောင်းဖြစ်နေပါတယ်။သူမအကြောင်းကိုစဉ်းစားသွေးတော်ရင်လည်းခြေဦးတက်ရောင်ကိုရှောင်းလန်းခဲ့ရကနေဒီတော်လန်းကလေးကိုရောက်ရှိလာခဲ့ခြင်းပဲဖြစ်ပါတယ်။သူရဲ့ခြေလန်းတွေဟာလေးလံလွန်လာပါတယ်။လမ်းလျှောက်ရလို့ညောင်းညပြီးလေးလံခြင်းမျိုးတော့မဟုတ်ပါ။စိတ်တွေလေးလံနေတဲ့အတွက်ခြေလန်းတွေဟာလည်းလေးနေခြင်းပဲဖြစ်ပါတယ်။ဒါဟာမှတ်ပေတာနဲ့ပတ်သက်လို့ပဲဖြစ်မဲ့ခြင်းနဲ့။အဲ့ဒီအချိန်မှာပဲလမ်းဘေးခြုံတော်ထဲမှာထွက်ပေါ်လာတဲ့အတန်တန်းကြာရုတ်တရက်လူရွယ်ဟာထိတ်လန့်သွားမိပါတယ်။ဟိတ်ကောင်လေးရှာလိုက်စမ်း။စကားတန်တဲ့တစ်စက်တည်းမှာပဲလမ်းဘေးတစ်ပင်ကြီးတစ်ပင်ရဲ့အမှောင်ရိပ်တွင်ကနေအလွန်ထွားချိုင်းလာတဲ့လူကြီးနေရာဟာလွှာကနေကုန်ထွက်လာပြီ။လူရွယ်ရဲ့အရှိကနေလမ်းပိတ်စို့ပြက်လိုက်ကြတာကိုတွေ့လိုက်ရပါတယ်။လူထွားချင်းတွေရောက်လှောက်ရှာမှုကသူတို့ရဲ့ထွားချိန်လာတဲ့ကိုခန္ဓာနဲ့မမြအောင်လျှံမြန်တွက်လက်လွန်လာတာကိုအံ့ဩစွာတွေ့ရပါတယ်။လူရွယ်ရဲ့အခြေဆုံးဟာတောက်ခနဲ့ရက်သွားပါတယ်။သူဟာအရှိကနေလူထွားချင်းတွေရောက်ကိုကဲခက်ကြည့်လိုက်ပါတယ်။လူထွားချင်းတွေဟာသူ့ကိုကြည့်ပြီးသဘောကျစွာနဲ့တဟဟရှည်မောနေကြပါတယ်။ဒီလူထွားချင်းတွေဟာမပေတာရဲ့အတိုင်းတမချင်းတွေရောက်ထဲကမဟုတ်တာကိုတော့လူရွယ်ကချက်ချင်းပဲမြေယုံများနဲ့သိလိုက်ပါတယ်။သူတို့နှစ်ဦးရဲ့ရဲတွေကတိုက်ဆိုင်နေတဲ့တော်တန်းတစ်ခုလုံးကိုစူညာစွာပက်တင်ရိုက်ခတ်သွားပါတယ်။ခမရတို့ဒါပါတဘောလဲ။လူရွယ်ကခက်ဆက်ဆက်မေးလိုက်ပါတယ်။လူကြီးတို့ရဲ့ရဲတွေတိုက်ဆိုင်သွားပါတယ်။ဘာတဘောလဲဆိုတာမင်းထင်ချင်တယ်လို့ထင်နိုင်တယ်။တယောက်ကပြောလိုက်ပါတယ်။ကြံတယောက်ကတော့တမျိုးပြောပြန်တယ်။မင်းကငါတို့တတိပေးစရာရှိရဲ့။ချုပ်ကိုတတိပေးရအောင်ခမရတို့ချုပ်တကားမှလည်းမမြင်ဘူးပါလား။တို့ကမင်းမြင်ဘူးဖို့လည်းမလိုဘူး။သိဖို့လည်းမလိုဘူး။ငါတို့သတိပေးတာကိုမင်းအသာတကြီးလက်ခံရင်ငါတို့ရဲ့မိတ်ဆွေဖြစ်မယ်လက်မခံပဲညှင်းဆန်ရင်တော့မင်းနဲ့တို့ဟာရန်သူကြီးတွေဖြစ်သွားလိမ့်မယ်လူရဲ့ပခုံးတစ်ချက်တော်လိုက်ပါတယ်ခမရစကားကြီးကျယ်လာချင်လားခမရတို့သတိပေးမယ်ကိစ္စကဒီလောက်ပဲအရေးကြီးနေလို့လားသတိပေးမှာတော့အရေးကြီးလို့ဘောဟာအကောင်းလေးရတယောက်ကပြန်ပြောလိုက်ပါတယ်ကဲဒါဖြစ်လဲစိုးစမ်းပါဦးမင်းစစောကဝမ်းပန်ရဲ့သမီးဗေဒာနဲ့တွေ့ခဲ့ရမလားလူထွားကြီးတယောက်ကမေးလိုက်ပါတယ်ခင်ဗျားတို့သိနေမှာတော့ဘာဖြစ်လို့အပူလောက်ပြီးလေကုန်ခံနေရတာလဲငါတို့ညီအကိုတွေအယောင်နောက်ကျသွားလို့မင်းတို့ဘာတွေပြောခဲ့ကြတယ်ဆိုတာမသိလိုက်ရလို့ပေါ့ကွာဩဟုတ်လားခင်ဗျားတို့အတွက်တိတ်ပြီးနစ်နာသွားကြမယ်ထင်ပါရဲ့ဟုတ်လား
လူရွယ်ကကတ်တတိတ်ပြန်မိလိုက်ပါတယ်။မင်းတို့ပြောစကားတွေမကြားလိုက်ရလို့လည်းကိစ္စမရှိပါဘူး။မင်းတို့တို့ပြန်ပြောလိုက်ရင်လည်းပြီးတာပဲမလား။လူထွားကြီးကပြန်ပြောလိုက်ပါတယ်။လူရွယ်ကနှက်ခေါင်းရှုပ်လိုက်ပါတယ်။ခင်ဗျားမဆိုအကြံတိုက်ကောင်းတဲ့လူပဲ။လူထွားကြီးကသဘောကျသွားပါတယ်။အေးမင်းအဲ့ဒါလို့တိတက်တာလိမ်မာတာပေါ့။ကဲတလုံးမကြံငါတို့အကုန်ပြန်ပြောပြီးတော့ခင်ဗျားတို့ကိုပြောတော့ပြောပြချင်ပါရဲ့ဗျ။ဒါပေမဲ့ကျောင်းအားလုံးကိုမေ့သွားတာခက်တယ်။လူထွားကြီးကထောင်းကနဲ့သောပေါက်သွားပါတယ်။သူဟာရုတ်တရက်လူရွယ်ကိုဟိန်ဟောင်းလိုက်ပါတယ်။ဘာကွ။ဘာပြောတယ်။လူရွယ်ဟာမထုံတတ်သေးနဲ့88ပဲပြန်ပြောလိုက်ပါတယ်။ကျုပ်မိတ်ကုန်ပြီလေဗျာ။ဒါကလည်းမထူးဆန်းပါဘူး။ကျုပ်ကဘာတူပဲပြောပြောပြောသမျှစကားကိုနားထောင်နေ။ပြီးရင်တော့အားလုံးကိုမေ့ပြလိုက်တာပဲ။ခေါင်းထဲမှာဘယ်တော့မှထည့်ထားလို့မရှိဘူး။ဒါဟာကျုပ်ရဲ့အကျင့်ပေါ့။ပြောသမျှစကားတိုင်းကိုခေါင်းထဲထည့်မှတ်ထားရရင်ကျုပ်အုံနောက်တစ်ခုလုံးဖယ်ဆပါမလဲဗျ။ကျုပ်ကအုံနောက်ချခင်ခေါင်းရှောက်ခင်မနေတတ်ဘူးဗျ။ပြီးတာနဲ့မေ့မေ့ပြပြပဲနေတတ်တယ်။ခင်ဗျားတို့သိချင်ရင်မှတ်ပေးတာစီသွားမေးကြည့်ကြပေါ့လူထွားချင်းတရားရဲ့မျက်နှာဒေါတာကြောင့်နေမြန်တွားရပါတယ်ဟေးကောင်လေးမင်းငါတို့ရူးကြောင်ကြောင်စကားတွေလာပြောမနေနဲ့အသားမနာချင်ရင်ကံကောင်းမမယ်ပြောစမ်းတရက်ကလူရွယ်ကိုချင်းချောက်လိုက်ပါတယ်လူရွယ်ပခုံးတစ်ချက်တွန်းလိုက်ပါတယ်ခင်ဗျားလေးတဲ့ကလည်းမာလာချီလားခင်ဗျားမိုက်ပေးတဲ့အတိုင်းကြောက်ကနာခံရမလို့ဖြစ်နေပြီအေးဒီတိုင်းပဲဖြစ်ရမယ်ဒီလိုမှမဟုတ်ရင်တော့မင်းတတ်တာမယ်မထင်နဲ့ကျန်လူထွားချင်းကလည်းသူ့အဖို့ကိုလှမ်းပြောလိုက်ပါတယ်ကမလေးကသူ့အတွက်ဆွတ်ဆွတ်ဆာသာနဲ့ကုညီလောက်ကင်ပေးဖို့ပြောမှာပေါ့ဒါကလွယ်ပြီးတခြားပါများပြောเสียရှိသေးလို့လဲငါတို့သတိပေးတာကိုသူလက်ခံလိုက်ရင်တော့ဘာပြဿနာမှရှိမှာမဟုတ်ဘူးအဲ့နောက်မှာတော့လူထွားကြီးဟာလူရွယ်ကိုတဆက်တဲ့လှမ်းပြောလိုက်ပါတယ်ဟေးကောင်လေးမင်းဘဲတူဘဲဝါဆိုတာကမင်းရဲ့အတိုင်းပညာအစစ်ဘယ်လောက်ရှိတယ်ဆိုတာငါတို့အကုန်သိတယ်မင်းရဲ့အဖိုးတန်လာတဲ့ဘဝကိုမစွန့်လွှတ်ချင်သေးဘူးဆိုရင်တော့အခုငါတို့သတိပေးတာကိုလက်ခံရလိုက်မယ်လူရွယ်ဟာမျက်မှောင်ကျော်ပြီးပြန်မေးလိုက်ပါတယ်ဘာလဲမပိတော့ကြောက်ကူညီမပေးဖို့ပြောကြမှာမလားလူထွားကြီးကတဘောကျစွာနဲ့တာဟာရှင်မောလိုက်ပါတယ်တော်ပါပေတယ်တော်ပါပေတယ်ဒါကြောင့်မို့လဲတိုင်းလုံးကျော်ဝန်ရဲဆိုတဲ့နာမည်ကိုရရှိထားတာပါပဲမှန်ပါတယ်လူရွယ်ရဲ့နာမည်ကဝန်ရဲဖြစ်ပါတယ်သူကတိုင်းလောကကအတိုင်းတမားတွေအလုံးကတိုင်းလုံးကျော်ဝန်ရဲလို့ဝိတ္တတာပြုပြီးခေါ်ဆိုကြပါတယ်ကျောက်ကတော့တက်ရှင်နေရတာကိုညီးငွေ့လာပြီဗျဒါကြောင့်ခင်ဗျားတို့သတိပေးတာကိုအာနန္ဒာနဲ့ပဲလက်မခံပြရစေနဲ့ဗျဝန်ရဲကဟဲမပြတ်ပဲပြန်ပြောလိုက်ပါတယ်။လူထွားချင်းတွေကမျက်စိမျက်နှာပြတ်ပြီးတော့ဒေါတပုံထားတွားကြပါတယ်။ချက်ချင်းပဲသူတို့နှစ်ဦးဟာလက်နဲ့ကိုယ်စီဆွဲထုတ်လိုက်ကြပါတယ်။တယောက်ရဲ့လက်မှာတော့တန်တုပ်ကောက်ကြီးကိုကင်ထားပါတယ်။ကြံတယောက်ကတော့လူရိုးကားမဟုတ်လက်ကင်တဲ့ဓာကောက်ကြီးတစ်ချောင်းကိုကင်ထားပါတယ်။သူတို့နှစ်ဦးစလုံးပဲဝန်ရဲကိုခုတ်ထက်တိုက်ခိုက်ဖို့ဟန်ပြင်းလိုက်ကြပါတယ်။လူထွားချင်းတွေဟာလက်နဲ့ကိုယ်စီကင်ဆောင်ပြီးသူ့ကိုတိုက်ခိုက်ဖို့ဟန်ပြင်းနေကြတဲ့အတိုင်းဝန်ရဲဆိုတဲ့လူရွယ်ကလေးဟာအမှုမထားကယူမဆိုင်ပဲခက်အေးအေးပဲရှိနေပါတယ်ဒီလူကြီးနှစ်ယောက်ကိုမမှုတဲ့အမူအရာကသူ့ရဲ့တိုင်းပညာစိတ်မသေးလာတာကိုဖော်ပြလက်ရှိနေပါတယ်အချင်းနဲ့တင်းမာခဲ့တဲ့မီအန်ဒီယန်နီကက်လာတဲ့အတိုင်းဝမ်ရဲဟာလက်နှစ်ဖက်ကိုအင်ဂျင်အိုက်တွေထဲမှာနှိုက်တွင်မြဲတွင်းထားပြီးတော့အေးစက်တက်တာတဲ့အမူအရာမျိုးနဲ့ခက်ပြုံပြုံရှိနေပါတယ်မထီတီနိုင်လာတဲ့သူ့ရဲ့ပုံစံကိုကြည့်ပြီးတန်တော့ကင်ထားတဲ့လူတန်းကြီးဟာဒေါတာချောင်းချောင်းထွက်လာရပါတယ်မင်းကမင်းတိုင်းလုံးကျော်ဝမ်ရဲဆိုပြီးတိုက်ထင်ကြီးမနေနဲ့တို့နှစ်ယောက်နဲ့တွေ့ရင်တော့မင်းနားတော့မယ်လို့ဒါမှတ်ပြီးတော့ဝန်ရဲဟာခက်ပြုံပြုံပဲပြန်မေးလိုက်ပါတယ်။ခင်ဗျားတို့နှစ်ယောက်တယ်ပဲလား။တခြားဖို့ပါသေးလား။မင်းတို့ငါတို့ညီကိုနှစ်ယောက်နဲ့အလုံးလောက်ပါပြီ။လူထွားကြီးရဲ့စကားကိုဝန်ရဲကလှောင်ပြောင်ရင်မောလိုက်ပါတယ်။ဒီအတိုင်းဆိုခင်ဗျားတို့နှစ်ယောက်ကတော်တော်ကြောက်ဖို့ကောင်းမဲ့အေးရမတိုင်းစီယာကြီးတယ်ပေါ့နော်။ခင်ဗျားတို့ဘယ်ကိုင်းကလဲဆိုတော့ပြောပြစမ်းပါဦး။ကျုပ်တို့စဉ်းစားလို့မရဘူး။တရေကောင်းလက်ကင်ပါရှိတဲ့ဓာကောင်းတဲ့လူထွားကြီးကပြန်ဝေါ်လိုက်ပါတယ်။မင်းကမင်းလည်းလှပြီဆိုပြီးငါတို့ဒီလိုလာဆောင်စမ်းလို့ပဲရမလဲမင်းနှုတ်ပါသေးတယ်ကွာငါတို့ရဲ့တာဝန်ကမင်းကိုသတိပေးနေစရာတော့မလိုတခါလဲရှင်းပြလိုက်ရင်ပြီးတာပဲကြာရင်မင်းတို့တော့တက်ညာလို့အခုလိုအချိန်ကုန်ခင်ပြီးသတိပေးနေတာကွာဒီကြားထဲမှာမင်းကဆက်ပြီးတော့ရှာရှည်နေမယ်ဆိုရင်တော့ငါတို့အစိုးမစုံနဲ့တော့ဝမ်းရဲပခုံးတစ်ချက်တော်လိုက်ပါတယ်ခင်ဗျားတို့ကကြောက်ကိုခင်ဗျားတို့ဘက်ပါပြီခင်ဗျားတို့စကားနားထောင်အောင်လဲဆွဲဆောင်တန်တွင်းနေသေးတယ်ဒါနဲ့တော့ဘယ်ကိုင်းကလဲဆိုတော့မပြောချင်ဘူးပဲခိုင်းပဲဖွဲကမဲမသိပဲနဲ့တော့ကျုပ်လည်းမခံနိုင်ဘူးဒီလိုပြောလိုက်တာလက်ခံခဲ့ရင်ကျုပ်ရဲ့တိုင်းလုံးကျော်ဆိုတဲ့နာမည်တယ်မြုပ်ပြောက်ွယ်သွားတာကြားလာပြီတရေကောင်းဓာကောင်းနဲ့လူထွားကြီးဟာစိတ်တူသွားရပါတယ်သူဟာသူ့ရဲ့အဖို့ဖြစ်သူကိုမျက်စာပြပြီးအချက်ပေးရင်းပြောဆိုလိုက်ပါတယ်ဒီကောင်တော်တော်ရှာရှိတဲ့ကောင်ပဲတို့အကြောင်းသိတော့အောင်ဆုံးမလိုက်ကြစို့တန်တော့ကန်လူကြီးကအစက်ကနဲ့ခေါင်းငိမ့်လိုက်ပါတယ်အဲ့နောက်မှာတော့လူထွားကြီးနှစ်ယောက်စလုံးပဲတပြိုင်နက်တည်းလှုပ်ရှားလိုက်ကြပါတယ်သူတို့ဟာဝန်ရဲကိုတစ်ချက်မှထိုးနဲ့တိုက်ခိုက်လိုက်ကြပါတယ်သူတို့နှစ်ဦးရဲ့တိုက်ခွက်တွေဟာတမျိုးတစ်ပါးလားထူကြလာနေပါတယ်။နှစ်ဦးပေါင်းပြီးတိုက်ခိုက်လိုက်တဲ့တိုက်ခွက်တွေဟာသူ့အစင်းနဲ့သူတို့ပြင်ထန်နေလို့ဆိုရမှာဖြစ်ပါတယ်။
လူထွားချင်းတို့ရဲ့တိုက်ခွက်တွေဟာတာမန်တိုင်းသမားများအနေနဲ့တာမန်တိုင်းသမားများအနေနဲ့ဟာကွက်လုတ်ကွက်ရှာရွေးများအောင်ဆက်ဆက်ပြီးလာပါတယ်။အသွေးကြောင့်ရင့်ကျက်နေပြီဖြစ်တဲ့ဝင်ရဲတီပင်လင်းသူတို့ရဲ့ပြော့ကွက်ကိုရုတ်တရက်ရှာရွေးမသွေးနိုင်တာခက်ကြုံနေရပါတယ်။ဝင်ရဲဟာသူ့ရဲ့ထုံးစံတိုင်းတိုက်ပွဲဆဆချင်းမှာပြန်လည်ခုခံခြင်းတိုက်စစ်ဆင်ခြင်းတွေမပြုလုပ်သေးပါတဖက်ရန်သူရဲ့ထုံနဲ့တိုက်ခတ်လာတဲ့တိုင်းခွက်တွေကိုပဲလေလာမှတ်တာပြီးဘယ်လိုတော့ပြန်တိုက်ခတ်ရမယ်ဆိုတာကိုအပြေရှာနေပါတယ်။တိုက်ခွက်ပေါင်းဆက်ချေကြောင့်မတိုက်ခွက်ပေါင်းဆက်ချေကြောင့်များတန်းရှောင်ပြီးတဲ့အခါမှာရန်သူရဲ့တိုက်ခွက်တွေကိုဝန်ရဲသဘောပေါက်နားလည်သွားပါတယ်။လူထွားချင်းတို့ကယခုတိုင်ဝန်ရဲကိုထိအောင်မတိုက်ခိုက်နိုင်ကြသေးပါဘူး။အဲဒီအခါသူတို့ဟာပို့ပြီးတော့ဒေါသထွက်လာကြပါတယ်။အဲဒီအချိန်မှာပဲဝန်ရဲဟာအတန်ထက်မြန်တဲ့အချိန်မျိုးနဲ့တန်တော့ကြီးနဲ့ဓာကောက်ကြီးတွေအချာကိုရှော့တရက်ခုံဝင်လိုက်ပါတယ်။တက်ဆက်ထဲမှာပဲလျှော့တပြက်ခွေကောင်တစ်ခုကိုလက်လုံးမခံပဲအင်ဂျင်အိုက်တမ်မှာနိုင်ထားတဲ့တူရဲလက်နှစ်ဖက်ကိုဆန်ထုံးလိုက်ပါတယ်။တူရဲအင်ဂျင်လက်ပွအတွင်းကနေခွားပုံစံလက်နှက်ငယ်လေးနှစ်ခုဟာတူလက်ထဲကိုဆုပ်ကိုင်မိပြီးဖြစ်နေပါတယ်။ဆန်ထုံးလိုက်တဲ့ဝန်ရဲရဲ့လက်နှစ်ဖက်ဟာလူထွားကြီးတွေရဲ့ကိုယ်ပေါ်ကိုရောက်ရှိသွားပါတယ်။ဝန်ရဲဟာလူထွားကြီးနေရာကိုလက်နဲ့အသားလေးဆက်ပြီးထိုးနှက်လိုက်ပြီးတဲ့အနောက်မှာချက်ချင်းပဲတူရဲလက်တွေကိုယုတ်သိမ်းပြီးအနောက်ဘက်ကိုဆုပ်ပြီးခုံထွက်လိုက်ပါတယ်။တကယ်လို့တူတာအားနဲ့ထိုးဆိုင်ပြီးမှွေလိုက်မယ်ဆိုရင်တော့ရန်သူနှစ်ယောက်ရဲ့ပိုက်တွေကပေါက်ထွက်ပြီးဦးဒီပါအခွေလိုက်ထွက်လာနိုင်ပါတယ်။ဒါပေမဲ့ဒီလူထွားချင်းနှစ်ယောက်ကိုဝန်ရဲမတက်လို့ပါ။ဒါကြောင့်တန်ရရတဲ့ဆိုယုံများနဲ့ခွားနဲ့ထိုးပြီးတိုက်ခိုက်လိုက်ခြင်းပဲဖြစ်ပါတယ်။ဝန်ရဲဟာလူထွားချင်းတွေကိုတန်ညာလိုက်ခြင်းဟာသူတို့စီကနေလျှို့ဖက်ချက်တွေကိုနှိုက်ထုတ်ရယူသိရှိနိုင်ဖို့အတွက်ကြောင့်ပဲဖြစ်ပါတယ်။ရုတ်တရက်ဝန်ပိုက်မှာတန်ရရသွားကြတဲ့လူတန်းချင်းဦးစလုံးမှာနာကျင်လက်ဖြတ်ပြီးတော့လက်ဖောက်ကင်ဆောင်ထားတဲ့လက်နက်တွေလွတ်ကျသွားပါတော့တယ်။သူတို့နှစ်ဦးရဲ့ဝန်ပိုင်းစီမှာနေရရဲသွေးတွေစီကြလာပါတော့တယ်။သူတို့ဟာဘိုက်ကတင်ရကိုလက်နက်ဖိရင်ရှုံမဲ့နေကြပါတယ်။မမျော်လင့်ပဲတစ်ချက်တည်းနဲ့ပြိုင်သူခံလိုက်ကြရလို့လည်းအံ့ဩသေးစွာနဲ့မျက်လုံးတွေပြူးကြောင်သွားကြရပါတယ်။ဝိုင်းရင်ဟာတူလက်ကခွားပုံစံလက်နက်ကလေးနှစ်ခုကိုအင်ဂျင်လက်ပွားထဲမှာပြန်လဲသိမ်းဆည်းလိုက်ပါတယ်။ပြီးမှအေးဆက်တဲ့လင်တန်နဲ့ပြောလိုက်ပါတယ်။ဝမ်းနေပါတယ်ဗျာ။ဒါအကျုပ်ပြစ်မဟုတ်ပါဘူး။ခင်ဗျားတို့ကစောတင်တိုက်ကြလို့ကျုပ်ကခုခံကာကွယ်လိုက်ရတာပါ။ဒါပေမဲ့ကျုပ်တက်တက်တတာပဲခင်ဗျားတို့ကိုတိုက်လိုက်ပါတယ်။ဒီတန်ရလေးလောက်နဲ့တော့မသိနိုင်ပါဘူး။ကဲကျုပ်အခုမွေးမဲ့မိကုံးတွေကိုခင်ဗျားတို့မှန်မှန်ကန်ကန်ပဲဖြေကြမယ်ဆိုရင်တော့ချမ်းသာခွေပေးလိုက်မယ်။ဝန်ရဲရဲ့စကားဆုံးမှာတော့လူထွားချင်းနေရဟာတရက်ကိုတရက်လှင်ကြည့်လိုက်ပါတယ်။အိမ်နောက်မှာတော့နှစ်ယောက်စလုံးပြိုင်သူပဲကျဲလောင်းစွာရေမောလိုက်ကြပါတယ်။တတို့နှစ်ယောက်လုံးကိုကြည့်ပြီးဝန်ရဲပဲအကြောင်းအင်းဖြစ်သွားရပါတယ်။ဘလို့လဲခင်ဗျားတို့သိချင်နေကြပြီလား။ဝင်ရဲကမေးလိုက်ပါတယ်။ဓာကောက်ပါရှင်လူထွားချင်းကပြန်ပြောလိုက်ပါတယ်။ငါတို့ကိုမင်းသက်စရာမလိုပါဘူးကွ။စကားဆုံးမှာပဲလူထွားချင်းနှစ်ယောက်စလုံးမှာမိဘကိုလဲကျသွားပါတယ်။ဝင်ရဲအလုံးပင်အံ့ဩသွားမိပါတယ်။သူဟာလူထွားချင်းနှစ်ဦးကိုအနီးကပ်စစ်စေးကြည့်ရှုလိုက်ပါတယ်။သူတို့နှစ်ဦးစလုံးပဲအသက်ကင်းမဲ့နေကြပြီဖြစ်တာကိုတွေ့လိုက်ရပါတယ်။ဝင်ရဲမယုံကြည်နိုင်ပါ။သူတိုက်ခိုက်လိုက်တဲ့ဒဏ်ရာတွေဟာလူထွားချင်းကိုသေစေလောက်တဲ့အထိမကြီးကျယ်ခဲ့ပါ။သူကိုယ်တိုင်ပဲသမင်းမတရားတိုက်ခိုက်ခဲ့ခြင်းဖြစ်ပါတယ်။အခုသူတို့ဟာဘယ်လိုကြောင့်တည်ဆုံသွားကြပါသလဲ။ဝမ်ရဲ့အဖြေရှာလို့မရမစင်စားတတ်အောင်ဖြစ်သွားပါတယ်။ဝမ်ရဲ့ကြည့်နေစင်ပါပဲ။လူတန်းကြီးနှုတ်ရဲ့မျက်နှာပေါ်မှာအမဲခွက်ကြီးတွေထင်ပေါ်လာတာကိုတွေ့လာရပါတယ်။ဝမ်ရဲ့အဖြေပေါ်သွားပါတယ်။လူတန်းကြီးနှုတ်ကအစိုက်မိတ်ပြီးတည်ဆုံသွားခြင်းပဲဖြစ်ပါတယ်။လူတန်းကြီးနှုတ်ရဲ့ပတ်ဆက်မှာအစကလေးကပဲအစိုက်လုံးတွေကိုကြိုတင်ငုံထားခဲ့ကြပုံရပါတယ်။တကယ်လို့ဝမ်ရဲ့ကိုတိုက်ခိုက်လို့အနိုင်မရခဲ့ဘူးဆိုရင်မိမိတို့ရဲ့လျှို့ဝှက်ချက်တွေမပေါက်ကြစေဖို့အတွက်အစိုက်လုံးတွေကိုဝါမျိုးချပြီးကိုကုတ်ကိုဆုံးစီလိုက်ခြင်းပဲဖြစ်ပါတယ်။လျှို့ဝှက်အဖွဲ့အစည်းတစ်ခုမှအသေးခံတိုင်းသမားများဖြစ်ကြောင်းဝန်ရဲသဘောပေါက်သွားပါတော့တယ်။ဒီမြလန့်လျှို့ဖွဲ့ရစတဲ့အဖွဲ့အစည်းရှိနေကြောင်းဝန်ရဲသိလဲရပါတယ်။ဒီအဖွဲ့အစည်းဟာတော်ယုံတန်ယုံတန်မှန်အဖွဲ့အစည်းတစ်ခုတော့မဖြစ်နိုင်တော့ပါ။အလွန်အန္တရာယ်ကြီးပြီးကြားစရာကောင်းလာတဲ့အဖွဲ့အစည်းတစ်ခုဖြစ်ကြောင်းဝန်ရဲနားလည်လိုက်ပါတယ်။ဒါပြီးအခုလူတန်ကြီးနှုတ်ရဲ့အနောက်ွယ်ကအဖွဲ့အစည်းဟာမိမိကိုစတဲ့ပြန်ပြုတ်လာတယ်ဆိုတဲ့အချက်ကိုလည်းသတိထားလိုက်မိပါတယ်။ဝန်ရဲ့အဖို့ရှေ့လျှောက်အေးအေးဆေးဆေးနေလို့ရတော့မှမဟုတ်ဘူး။ဒီအဖွဲ့အစည်းကြီးဟာဒီအဖွဲ့ကြီးဟာတူနောက်ကိုတကားကောင်းလိုက်ပြီးအန်ဒီရဲ့ပြုတ်နှောက်ယှက်နေမှာပဲဖြစ်ပါတယ်။အန်ဒီရဲ့ကွင်းဆက်ကြားရောက်လာပြီးဖြစ်ပါတယ်။ဝန်ရဲ့ဖို့ကဆဲမန်ကြားစရာကိစ္စတည်းရဲ့ပေါ်ပေါက်လာခြင်းပဲဖြစ်ပါတယ်။သူကလည်းဒီလိုကိစ္စမျိုးကိုလုံလုံလာလာရှာကြံနေတဲ့သူပဲဖြစ်ပါတယ်။ဒီလိုဆဲမန်ကြားစရာကိစ္စမျိုးမရှိရင်ဝမ်ရဲ့အတွက်ဘဝဟာပြည့်ရည်ညီငွေပွဲကောင်းလာပြီးချက်ကက်ကက်နိုင်လုံးလာပါတယ်။သူဟာရှေ့ရှုပ်သူတွေပြဿနာတွေကိုလိုလားရှာဖွေနေတဲ့သူဖြစ်ပါတယ်။ဒါကြောင့်လည်းတိုင်းလုံးကျော်ဝမ်ရဲဆိုတဲ့နာမည်တစ်လုံးနဲ့ထင်ရှားကျော်ကြားနေခဲ့သူပဲဖြစ်ပါတယ်။ဝမ်ရဲရဲ့ဝတ္တနာကိုကတတ်တတ်ကြွကြွပြဿနာမျိုးကိုမှနှစ်ထောင်အားရပြီးရင်ဆိုင်လို့ဆက်ရှိသူဖြစ်ပါတယ်။ဒါကြောင့်အန်ဒီရဲ့စက်ကွင်းကိုစောက်ကြိုရင်ဆိုင်ဖို့အတွက်ဆရာတတ်ကြွနေမိပါတော့တယ်။
အမောင်သူဟာရော့ပါစပြူလာပြီးဖြစ်ပါတယ်။အယုံကျင်းစပြူလာပါပြီ။မကြမီမိုးလင်းတော့မှဖြစ်ပါတယ်။ဝိုင်းရင်ဟာတော်လန်ရည်ဖဲ့ခွားပြီးကျင်းရဲ့မျိုးပဲစီကိုအမြင်ရှောက်လာခဲ့ပါတယ်။မြို့ဝင်ကိုရောက်တဲ့အခါမှာတော့လမကြီးပေါ်မှာလှောက်လှောက်ရှာရှာသွားလာနေကြတဲ့သူတွေတပြေးပြေးများလာတာကိုတွေ့ရပါတယ်။အထူးတပြည့်အနီးတစ်ဝိုင်းမှာရှိတဲ့ကြေးရွာတွေကမိမိတို့ရဲ့ထွက်ကုန်သင်းတန်းတွေကိုထင်းပြီးနနက်စေးအမိရောင်းချဖို့ရောက်ရှိနေကြခြင်းပဲဖြစ်ပါတယ်။ဝင်းလီဝင်းလင်းနှင်းတော်ထဲမှာတော့လောလောရွရွလူများကိုဝန်းရင်တွေ့မြင်နေရပါတယ်။သူမျိုးတဲကိုရောက်လာတဲ့အခါမှာတော့မိုးစင်စင်လင်းနေပြီဖြစ်ပါတယ်။ဒါပေမဲ့အရက်ရှိမျက်နှာမှာတော့အနှင်းတွေပိတ်ဖုံးလို့နေပါတယ်။ဒါကြောင့်မိမိရှိဝါနဲ့ပြန်ခအကွာကိုကြော်ရင်းဘာမှမမြင်ရတော့ချင်။ဝန်းရဲ့တဲခုဆောင်ကိုပြန်ရောက်တဲ့အခါမှာတော့မပေတာတော့အုပ်စုထွက်ခွာသွားပြီဖြစ်ကြောင်းသိလိုက်ရပါတယ်။ဒါပြီးမပိတာဟာဝမ်ရဲတဲခုစားတောက်တဲ့ကြာသိငွေတွေကိုလည်းရှင်းလင်းပေးချေခဲ့ကြောင်းသိလိုက်ရပါတယ်။ဒီလောက်ဟာဝမ်ရဲအတွက်မဖြစ်စလားကျေးဇူးတင်စရာလေးတစ်ခုတာဖြစ်ပါတယ်။ဒါပေမဲ့သူစိတ်ထဲမှာတော့မသိမကြနဲ့သမျိုးတစ်ပုံခံစားနေရပါတယ်။ဘာကြောင့်မဲမဒီဝမ်ရဲရဲ့အစိတ်မှာတစ်ခုခုလွဲချော်နေတယ်လို့လို့ခံရခက်တယ်လို့လို့ခံစားနေရပါတယ်။သူဟာဘယ်သောအခါကမှပူပင်တော့ကထားရှိခဲ့သူမဟုတ်ရောက်ရရမှာပျော်ပျော်နေတတ်တယ်လွလတ်မှုကိုနှစ်သက်တဲ့တကောင်ကျွတ်တိုင်းသမားတယောက်တည်းဖြစ်ပါတယ်။အခုလိုစိတ်လုံရှားမှုမျိုးဝယ်ရင်တခါမှမကြုံခဲ့ဘူးပါ။တဲခုဆောင်အခန့်တွင်ကိုဝင်ခဲ့ပြီးတဲ့နောက်မှာတော့စိတ်မပါတပါနဲ့နနက်စာကိုစားတောက်နေမိပါတယ်။ပြည်ဟိဖွဲကောင်းလာတဲ့နနက်စာချက်ကက်ကက်နဲ့ပဲစားတောက်ပြီးစီသွားပါတယ်။ဒီမျိုးကလေးမှာဆက်လက်နေလို့တဲ့စိတ်မရှိတော့ပါ။ဒါကြောင့်စားတောက်ပြီးစီတဲ့အခါမှာတော့ကြည့်ရဲ့မျိုးကလေးကနေဝယ်ရင်ထွက်ခွာလာခဲ့ပါတော့တယ်။နင်းတွေဟာဖြူပွေးဝေဝါနေပါတယ်။ချဲအေးလာတဲ့နနက်ခင်းမှာစာအုပ်မြောက်ပြန်လေးဟာတတုံတုံတိုက်ခတ်လျက်ရှိပါတယ်။တဘာဝအေးတဲ့ကိုအမှုမထားပဲနှိမ့်မုံပုတ်ခွေးချမှာပဲ။ဝမ်ရဲဟာကျင်းရဲ့မျိုးကလေးကနေတံမဲရက်စီကိုဦးတည်ထွက်ခွာလာခဲ့ပါတယ်။လမ်းမှာတော့တံသားစိတ်ကိုကျော်လွန်ပြီးတဲ့အခါမှာနေရန်ခက်ပြက်ပြန့်ကိုမြင်ရပါတယ်။အေးတက်တွေတက်တာသွားပြီးနှွေးထွေးမှုကိုခံစားလိုက်ရပါတယ်။ဝမ်ရဲဟာအရှိဘဲရက်စီကိုဦးတည်ပြီးခရီးဆက်လိုက်ပြန်ပါတယ်။သူဟာတနေ့ကုန်တဲ့အချိန်မနာမနေပဲခရီးနဲ့လာခဲ့ပါတယ်။မိုးမချုံပြီးတမျိုးတရွာကိုရောက်အောင်သွားရမှာပဲဖြစ်ပါတယ်။ဒီလိုကြောင့်လေဇွဲကန်းကောင်းတဲ့ခရီးနဲ့နေခြင်းပဲဖြစ်ပါတယ်။ညနေဆောင်တဲ့အခါမှာတော့ရံမြက်နေဘေးမှာရှိတဲ့မြို့ကလေးတစ်ခုစီကိုရောက်ရှိခဲ့ပါတော့တယ်။ရှာရံမြို့ရှာရံမြို့ဟာရံရီလမ်းမကြီးရဲ့အရေးပါတဲ့အချက်ချကြတဲ့လမ်းဆောင်မြို့ကလေးတစ်မြို့ပဲဖြစ်ပါတယ်။ရံမြက်ကန်တဘူပေါ်မှာတည်ရှိတဲ့ကင်းချီမြို့ကလေးတစ်မြို့လည်းဖြစ်ပါတယ်။ရံမြက်ဟာအလိုရေစစ်တန်တဲ့မြို့တစ်ခုဖြစ်ပါတယ်။ဒါကြောင့်နေမွေမိမှာပဲကတုံးလေတွေမကူဖြတ်ရင်တော့ပဲစောစီးသွားပဲရန်နာကြပါတယ်။ညတစ်ပတ်စီကိုဖြတ်ပြီးကူးတန်းလိုတဲ့ခီးတဲ့တွေကလည်းလေဆောင်သွားမှရောက်ရှိလာခဲ့မယ်ဆိုရင်ရှမ်းရဲ့မျိုးကလေးမှာညအိပ်ပြီးစောက်ဆိုင်ကြရပါတယ်။ဒါကြောင့်ရှမ်းရဲ့မျိုးကလေးဟာတဲခုံဆောင်တဲ့စားသောက်ဆိုင်များအထူးစည်းဝါဖြစ်ပြီးတော့အမြဲတစေလူစီကားနေတဲ့မျိုးတစ်မျိုးဖြစ်ပါတယ်။စည်းဝါရဲ့အကွက်မြင်သူတွေဟာတဲခုံဆောင်တဲ့စားသောက်ဆိုင်တွေကိုသူ့ထက်ငါဦးကအပြန်ဆိုင်တိဆောက်ပြီးတော့တဆိုင်နဲ့တဆိုင်မတူရချိန်မုံမမန့်ထားတတ်ကြပါတယ်။ရှမ်းရဲ့မျိုးဟာရောက်ရှိလာကြတဲ့အတူတွေအပေါ်နေရာတစ်တစ်ခုကိုရောက်ရှိလာတဲ့အလားသစ္စံတော်မြင့်ခွင့်ပတာတာကိုတွေ့မြင်ကြရမှာပဲဖြစ်ပါတယ်။ရှားရံမျိုးကိုရရှိလာတဲ့ဝန်ရဲဟာလည်းလှပစွာတိစမိုးမန့်ထားတဲ့စားတောက်ဆိုင်နဲ့တဲခုခင်ဆောင်တွေကိုသဘောကျစွာနဲ့ကြည့်ပြီးမငြင်းနိုင်အောင်ဖြစ်နေပါတယ်။သူဟာလက်နှက်ချမှာရှိတဲ့အဆိုင်တွေကိုသဆိုင်ပြီးသဆိုင်စိုက်ပတ်ဝင်စားစွာနဲ့လှပတ်ကြည့်နေပါတယ်။သူပုံစံကအသေးအကျွမ်းတစုံတရာကိုလှရှာနေတယ်လို့ထင်ရပါတယ်။တကယ်တော့ဝန်ရဲဟာသူ့စိတ်တိုင်းကြတဲခုနိုင်မဲ့တဲခုဆောင်တခုကိုစိတ်ကြိုက်လိုက်ပြီးတော့ရွေးချယ်နေခြင်းပဲဖြစ်ပါတယ်။သူဟာနောက်ဆုံးမှာတော့ကတိုးစိတ်နေမှာရှိတဲ့တဲခုဆိုင်လေးတစ်ခုကိုရွေးချယ်လိုက်ပါတယ်။ဆိုင်ရှိနဘူးစီမှာတော့ဝူဝူတဲခုခင်းတဲ့စားတောက်ဆိုင်ဆိုရင်ဇာရန်ကိုရွှေရောင်ဖောင်းကျစာလုံးတွေနဲ့ရေးပြီးတော့ချိန်ဆွဲထားပါတယ်။ဝမ်ရဲဟာဝူဝူတဲခုဆိုင်အတွင်းကိုဝင်ရောက်ခဲ့ပြီးအခန်းတစ်ခန်းကိုငှားရမ်းယူပြီးတော့အနားယူနေလိုက်ပါတယ်။ညနေနေပြီဖြစ်ပါတယ်။အေးအေးတန်ကြာအများအပြားအိတ်နေကြပြီဖြစ်ပါတယ်။မနဲ့လဲမနဲ့အလျာညလဲညအလျာဆောင်လေဟာအညာတာမဲ့စွာနဲ့တတုံတုံတိုက်ခတ်နေပါတယ်။ဆောင်ညရဲ့လေဟာအေးအေးတက်ကိုတနစ်တဘိုးတဲဆောင်လာပါတယ်။အခန်းတကားကိုလုံခြုံစွာပိတ်ထားတဲ့အကြမ်းမှာပဲအခန်းထဲမှာအေးစိတ်နေပါတယ်။ဝမ်ရဲဟာအဲ့လိုမပြောသေးပါ။အဲ့မပြောလို့ဆိုချင်တဲ့အဲ့ချင်စိတ်မရှိသေးလို့ဆိုကပို့ပြီးတော့အမှန်မှဖြစ်ပါတယ်။သူဟာကတင်ပေါ်မှာလင်းလျောင်းရင်းနဲ့သွေးတွေနဲ့ကျွနေပါတယ်။ကတင်ဘေးမှာစပွဲတစ်လုံးရှိတယ်။စပွဲပေါ်မှာထွန်းညှိထားတဲ့အမှိန်ပြပြမိအိမ်ကလေးကြောင့်အခန်းထဲမှာဝူဝူဝါဝါအလင်းရောင်ရှိနေပါတယ်။ဝမ်ရဲဟာစပွဲပေါ်မှာရှိတဲ့မိအိမ်ကလေးကိုစိုက်ကြည့်နေရင်လည်းကျင်းရဲ့မြို့ကလေးမှာကြုံတွေ့ဖြစ်ဖြစ်ခဲ့တာတွေကိုပြန်လဲတွေးတော့စဉ်းစားနေခြင်းပဲဖြစ်ပါလေ။အဲဒီအချိန်မှာပဲလေပြင်းတစ်ချက်တိုက်ခတ်လာပြီးစပွဲနေမှာပဒင်းတကားဟာဝန်ကနဲ့ပွေသွားပါလေ။စပွဲပေါ်မှာရှိတဲ့မိအိမ်ကလေးဟာရုတ်တရက်ငြိမ်းမလို့ဖြစ်သွားလိုက်ပြန်တောက်လိုက်နဲ့မှိန်လိုက်လင်းလိုက်ဖြစ်သွားပါလေ။
ဝိသွားတဲ့ပတင်းပါကနေတဆင်စပွဲပေါ်ကိုတိတ်ကန်ချောင်းလို့တခုကြားရောက်လာပါတယ်။ဝင်းရဲဟာစက်ကနေအဲ့ရထဲကနေထားလိုက်ပြီးစပွဲစီကိုလွှာကနေအချက်ချင်းရောက်လာပါတယ်။သူဟာပတင်းပေါက်ကနေတဆင်ပြင်ကိုလှမ်းကြည့်လိုက်ပါတယ်။မောင်ဝါဝါနှင်းတို့ကြမှာလူရဲတခုမြေကန်နာဘက်စီကိုပြေးသွားတာကိုတွေ့လိုက်ရပါတယ်။အဲ့ဒီလူရဲဟာမြေကန်ဘက်စီကိုမမိကိုမျှခေါ်ပြီးတော့တောင်ပန်းဖို့ကြံစည်ခြင်းလာကိုဝင်းရဲတွေ့တော့လိုက်မိပါတယ်။ဝင်းရဲဟာသူ့ကိုယ်တူယုံကြည်စွာနဲ့ပတင်းပေါက်ကနေလွှာကနေအခုံစင်လိုက်ပါတယ်။မြေပေါ်ကိုရောက်လာနေအရှိကနေပြေးလွှားနေတဲ့လူကြီးနာကိုတဟုန်ထိုးလိုက်တော့ပါတော့တယ်။တင်းမြတ်လားတသိမရှိရင်တော့မိမရဲ့တိုင်းလုံးကျော်ဆိုတဲ့အမိဟာမိမ့်မိန်သွားပေးရောမီ။အရှိကနေအလုံးလေးမြန်တဲ့အရှိနဲ့ပြေးလွှားနေတဲ့လူရဲ့ကိုဖော်ပညာမစိုးလာပါ။ဒါပေမဲ့တိုင်းလုံးကျော်ဝန်ကြီးကိုတော့မမေ့သေးပါ။မိုင်းဝဲလောက်ပြေးလိုက်မိတီစုံယုံမြနဲ့အရှိကလူရဲ့ကိုဝန်ရဲမိလာပါတယ်။ဝန်ရဲဟာကိုဖော်ပြီးတော့အရှိမိပြီးဆက်သွားလိုက်ပါတယ်။နောက်ထပ်ဂိုင်90လောက်ပြေးလိုက်မိတဲ့အခါမှာတော့ရှိကလူရဲ့နောက်ကျော်နေကိုဝန်ရင်ရောက်ရှိလာပါတော့တယ်။ကိုဖော့ပြီးပြေးသူနဲ့လိုက်သူတို့ရဲ့လေတုကိုထိုးဖောက်ပြေးတံတွေကတဝီဝီနဲ့အတံများထွက်ပေါ်နေပါတယ်။ဝန်ရင်ဟာတွဲအောင်ကိုဆူဆီပြီးကိုဖော့ပြီးလွှာခနဲ့တစ်ချက်ခုံလိုက်ပါတယ်။သူရဲ့ခန္ဓာကိုယ်ဟာရှိကနေပြေးနေသူရဲ့ကမ်းပေါ်ကနေဖြတ်ကျော်ပြီးတော့လူရဲ့ရှေ့ကိုအကြမ်းရောက်ပြီးရန်တန်လိုက်ပါတယ်။အဲဒီအခါပြေးနေတဲ့လူရဲ့ဟာလည်းရုတ်တရက်ရန်တန်သွားပါတယ်။လူရဲ့ဟာအချိန်ကိုထိန်းချုပ်ပြီးအချိန်မီရန်တန်နိုင်လို့သာတော်ပါသေးတယ်။ဒါမှမဟုတ်ရင်တော့သူရှိကဝင်းရဲကိုဝင်းရောက်တိုက်ခိုက်မိဖို့တည်တည်ကလေးတာလိုပါတော့တယ်။ဝင်းရဲရဲ့ကိုဖော့ပညာဟာဒီမြလာထူးချွန်နေလိုက်မယ်လို့ထင်မှတ်ထားခဲ့ပါ။ဝင်းရဲဟာအဲ့ဒီလူကိုအနိကက်တွေ့မြင်လိုက်ရပါပြီ။သူဟာအော်အော်တည်သွားရပါတယ်။အဲ့ဒီလူဟာယောက်ျားလေးတရားမဟုတ်ပဲမိန်းကလေးတရားဖြစ်နေခြင်းကြောင့်ပဲဖြစ်ပါတယ်။သူငယ်မလေးဟာစပင်ကိုစစ်စင်မီအရှိန်အချောင်းချစ်ထားပါတယ်။ကိုပေါ်မှာတော့စိတ်တည်အင်ဂျင်ဝတ်ဆင်ထားပြီးအောက်ပိုင်းမှာတော့ဂွန်းကက်ပေါင်းပြီးကြက်ကြက်ကိုခြေမျက်စိဖုံအောင်ဝတ်ဆင်ထားပါတယ်။ချစ်စရာကောင်မျက်နှာပေါက်ပိုင်းရှင်မိန်းကလေးတယောက်ပဲဖြစ်ပါတယ်။အရွယ်အဖြစ်ဆက်ရှင်နဲ့တည်းပိုလိုက်အောင်မယ်မဟုတ်ပါ။အလွန်နှုတ်ငယ်သူတယောက်ပဲဖြစ်ပါတယ်။အသားရင်ထဲကညိုတာကလွယ်ပြီးအချားပြည့်စုံစရာရှာမသွေးပါ။ဒါပေမဲ့သူမရဲ့ပုံစံအရွယ်အရောက်ရင်လည်းမလိုက်ဖက်အောင်အလွန်ဆက်ဆံရခဲ့မဲ့ပုံစံမျိုးဖြစ်တာကိုတော့ဝမ်းရဲ့အကဲခက်မိပါတယ်။သူမဟာကိုရှင်တက်ရတက်လိုက်ပြီးတဲ့နောက်အနောက်ဘက်ကိုအနေနဲ့ပြန်ဆုပ်ခွာသွားပါတယ်။ဘလို့လဲရှင်ရှင်တော်ရဲငါလာကြည်လားဝန်ရဲတွက်ဆထားတာမှမှန်နေပါတယ်တူမကပဲစတင်ပြီးဝန်ရဲကိုပြစ်တင်စကားပြောဆိုလိုက်ပါတယ်တူမရဲ့စကားကိုဝန်ရဲဟာပြက်လုံးတစ်ခုပြုလုပ်ပြလိုက်ပြီးတော့တဟာဟာရှင်းနေလိုက်ပါတယ်မင်းကပဲပြောရတာရှိတယ်ကြောက်ဘာများရဲငါလို့လဲစိုးစမ်းမအောင်ရှင်းလို့ကြီးမိပါတယ်ကမဆုံးမဘူးလားမိန်းကလေးတယောက်ကိုဒီလိုပဲလမ်းနဲ့ကောင်မှဟန်တန်းနောက်ရှက်တာဘလောက်ရိုင်းဆိုင်တယ်လဲဆိုတော့ရှင်းနားမလဲဘူးလားသူမဟာလူကြီးတယောက်ရဲ့လေးတံမျိုးကိုအတုံးပြူပြီးခက်တီတီပြောလိုက်ပါတယ်။ဝန်ရဲဟာမျက်ခေါင်းစုံကိုပိတ်တင်ပြီးပြန်ပြောလိုက်ပါတယ်။အော်ဟုတ်လား။လူကြီးမိဘတွေရဲ့ပြောစကားကြောက်ကြဖို့တာကတော့ယောက်ျားလေးတယောက်ကိုလိုက်ပြီးဖျားယောက်မျိုးဆွဲတဲ့မိန်းကလေးမျိုးနဲ့တွေ့ရင်လက်လွတ်မပေးပဲစုံမရမယ်လို့သိထားတာဗျ။ဝန်ရဲရဲ့စကားကြောင့်မိန်းကလေးဟာရှူးရှူးရှဲရှဲဖြစ်သွားပါတယ်။ဘာ?ဘာပြောတယ်?ဘသူကနေ့ကိုဖျားယောက်မျိုးဆွဲနေလို့လဲ။ရှင်စကားပြောရကြည့်ပြောပါသူမဟာတော်တာတဲ့နဲ့ပြန်ပြောလိုက်ပါတယ်။ဝန်ရဲကလေချိုသွေးလိုက်ပါတယ်။အာရဏပါတယ်။ကျုပ်မင်းကိုအရင်ကရောမဆွဆွဲခြင်းမအောင်။ကျုပ်မျိုးစင်းနဲ့တေးချံတန်းအပ်သွေးလိုက်ရလို့ပြောရတာ။ကျုပ်ကိုမင်းမျိုးဆွဲထွက်ပြေးပြီးခေါ်လာလို့မင်းနာကိုကျုပ်ကမင်းနာကိုကျုပ်ကလိုက်ခဲ့ရတာလေ။ရှင်းကိုဖျားရောက်ရအောင်။ကျမရှင်းကိုမြင်တော့မမြင်ဘူး။သူမခက်တီတီပြန်ပြောလိုက်ပါတယ်။မင်းကျုပ်ကိုမလိုက်တဲ့ဘက်လုံးဝမကြိုးစားနဲ့။ကဲပြောစမ်း။မင်းကျုပ်ကိုဘာကြောင့်လဲဒီနေရာထိမြားခေါ်ခဲ့ရလဲဆိုတာ။မိန်းကလေးဟာအနှဲငယ်ပြော့ပြောင်းသွားပါတယ်ဖြည်းဖြည်းပေါ့ရှင်ဘာကြတလောက်အလောကြီးနေရလဲကျမရဲ့တခင်ချင်းနဲ့ဆိုရင်ရှင်အကြောင်းဆောင်ကိုတရားမှာပေါ့သူမရဲ့လေးတဲ့ဟာပြောင်းလဲသွားပါတယ်ဝမ်းရဲ့သူမကိုကဲခက်ကြည့်လိုက်ပါတယ်မင်းတခင်ချင်းကဘာတူလဲပမာလဲမိန်းကလေးဟာမြေကန်နဘေးတနေရာစီကိုလက်ညှိုးထိုးပြလိုက်ပါတယ်တိတ်မဝေးပါဘူးခိုမြေကန်နဘေးလေးမှာပဲဝမ်းရဲ့ဟာခေါင်းတစ်ချက်ညှိပ်ပြီးပြောလိုက်ပါတယ်တနေ့နေ့တော့မင်းတခင်ချင်းနဲ့ကြုံတွေ့ရမှာပေါ့လေမင်းကလေးအော်အော်တည်သွားပါတယ်။သူမကမျက်မှောင်ကျောက်ပြီးမေးလိုက်ပါတယ်။ဟင်?ဒါဖြင့်ရှင်အခုမသွားဘူးလား။ကြောက်မသွားဘူးလို့မပြောပါဘူး။အလတ်တဲ့အခါစန္ဒရှိတဲ့အခါမှသွားမယ်လို့ပြောတာပါ။ဘယ်ဖြစ်မလဲ။ရှင်အခုကျမနဲ့အတူလိုက်ခဲ့ရမယ်။မင်းကလေးကအမိတ်ပေးတဲ့ဟန်နဲ့ပြောလိုက်ပါတယ်။သူမရဲ့စကားကိုဝမ်းရဲပြည့်ရဲပြောလိုက်ပါတယ်။ဘာလဲ။မင်းကကြောက်ကိုမိတ်ပေးနေတာလား။မင်းသာကြောက်စကားကိုနားထောင်စမ်းပါ။ဘာနားထောင်ရမှာလဲ။ရှင်ဦးကြောင်ကြောင်နဲ့ရီရီရလုံးမဲ့မကျန်နဲ့သူမရဲ့စကားစုံမှာပဲလက်တစ်ဖက်ကိုယုံကြည်အနှင်းပြန်စွာလှုပ်ရှားလိုက်ပါတယ်ချက်ချင်းပဲသူမရဲ့လက်မှာ
လက်နဲ့ပြောင်းလဲတစ်ခုရောက်လာပြီးဝမ်ရဲကိုချိန်ဝဲထားလိုက်ပါတယ်။ဝမ်ရဲမျက်မှောင်ကျုပ်ပြီးစူးစမ်းကြည့်လိုက်ပါတယ်။ပရိုက်တက်များရှင်ပရိုက်တက်များကုနာစင်ခဲရတာကတော့စာရဲသူမိုးကျော်သူရဲ့အစိုက်တခင်မရရှင်ဆိုတဲ့ပိုင်းစလန်လေးအပိုင်းနှစ်ပဲဖြစ်ပါရဲ့ရှင်။ကြံရှိနေသေးတဲ့အပိုင်းတွေကိုလည်းကျမတို့ရဲ့ Thai Entertainment Channel ကနေပြန်လည်ပြီးတော့တင်ဆက်ပေးသွားမှာဖြစ်လို့ပရိုက်တက်များလုံးကစောင့်မျှော်နာဆင်ပေးကြပါအောင်ရှင်။နားဆင်အားပေးကြတဲ့ပရိုက်တက်များလုံးပဲနေကောင်းကျန်းမာပျော်ရွှင်ကြပါစေရှင်။ကျေးဇူးတင်ပါတယ်ရှင်။